Okay ဆရာသမားတို့အားလုံးမင်္ဂလာပါခင်ဗျာပြင်အောင်တို့ရဲ့ service agreement လေးပြန်လည်ကြိုဆိုလိုက်ပါတယ်ဒီဗီဒီယိုကတော့ကျွန်တော်တို့ဒီ Openprot 2.0 ကိုကျွန်တော်တို့ install လို့လုပ်ရမလဲဆိုတာနဲ့ပတ်သက်ပြီးတော့ knowledge sharing လုပ်ပြီးမှာပေါ့နော်ဟုတ်ပြီအဲ့တော့ဒီမှာကျွန်တော်တို့ software ဒီခွေဝယ်လိုက်ပြီဆိုတာနဲ့ကျွန်တော်တို့ software ခွေပါတယ်ပေါ့နော်အဲ့ software ခွေထဲမှာဒီ file လေးတွေပါမယ်အဲ့တော့ကျွန်တော်တို့ဒီမှာ test string ဆိုတဲ့ဟာလေးကိုဖွင့်လိုက်မယ်ပြီးရင်ကျွန်တော်တို့ဒီ file ပေါ့နော်အဲ့ file လေးကိုကျွန်တော်တို့ကဒီ install တင်ပေးရမှာပေါ့နော်အဲ့ကောင်ကျွန်တော်တို့ install တင်ပေးလိုက်မယ်အဲ့တော့ဒီ test string ကိုသုံးတော့ဆို Openprot သုံးတော့မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ laptop ထဲမှာရှိနေတဲ့ test string file တွေကိုကောင်းတော့ဖြတ်ပလိုက်ပေါ့နော်ပြီးတော့ရှင် driver တွေကိုဖြတ်ပလိုက်ဒါဆိုရှင်အဆင်ပြေတယ်မဟုတ်ရင်ကျွန်တော်တို့ကဒီ Openprot ကိုသုံးလို့မရဘူးပေါ့နော် driver သွားပြီးတော့မှညှိနေရဆိုတော့သုံးလို့မရတာမျိုးတွေဖြစ်တတ်ပါတယ်ပေါ့နော်ကျွန်တော်ဆက်ကနည်းနည်းလေးနေဆိုတော့ခဏတော့စောင့်ပြရပါမယ်โอเคဒါဆိုလို့ရှိရင်ကျွန်တော်တို့ next ကိုနှိပ်လိုက်ပါမယ်အဲ့တော့ကျွန်တော်ဒီမှာ access ပေါ့နော်အဲ့ကောင်လေးကိုနှိပ်ပေးလိုက်မယ်ပြီးရင် next နှိပ်လိုက်မယ်အဲ့တော့ဒီမှာ user name ပေါ့နော် user name ကတော့ရေးချင်တယ်လို့ရေးလို့ရပါတယ်ပေါ့နော်တခုခုရေးလိုက်မယ်ပြီးရင် next နှိပ်လိုက်မယ်ပြီးရင် install မောင်းပါပြီ okay ဒီနေရာမှာလည်းနည်းနည်းလေးတော့စောင့်ရမယ်ပေါ့နော် okay ဒီ Openprot ကကြတော့သူကwindow မရွေးဘူးပေါ့နော် window မရွေးဘူးအဝင်အထွက်တွေမြန်တယ်ပေါ့နော်သုံးရတာတော်တော်လေးမြန်တယ်အရင် test string ကြိုးထက်ရှင်ပေါ့နော်ဒါပေမဲ့သူ့မှာ design ကနည်းနည်းလေးတိတ်မလှဘူးပေါ့နော်ကျွန်တော်အမြင်မှာဒါပေမဲ့သူကမြန်တယ်ပေါ့နော်window မရွေးရလဲတော်တော်လေးကောင်းသွားတယ် window မရွေးတဲ့အခါကျတော့ကြိုက်တဲ့ window မှာသုံးလို့ရတယ်ပေါ့နော် window 11မှာလည်းသုံးလို့ရအရင်တော့ test string ကြိုးတွေဆိုလို့ရှိရင် window 11မှာသုံးလို့မရဘူးဒီကောင်ကကျတော့ window 11မှာသုံးလို့ရတယ်ပေါ့နော်ဒီ install လုပ်တဲ့နေရာမှာတော့ဒီ step မှာတော့နည်းနည်းလေးတော့ကျွန်တော်တို့စောင့်ပေးရမယ်ပေါ့နော်โอเคဒါဆိုရင် install လုပ်တဲ့အပိုင်းကပြီးသွားပြီပေါ့နော်ဒါဆိုရင်ကျွန်တော်တို့ဒီ freshness ဆိုတဲ့ဟာလေးနေပြီးလိုက်မယ်ဒါဆိုရင် install လုပ်တဲ့အပိုင်းပြီးသွားအဲ့ဒီမှာကျွန်တော်တို့ဒီရဲ့ဒီ shortcut လေးကိုအပြင်ကိုထုတ်ပေးရပါဘောเนาะအဲ့တော့ဒီ shortcut ကိုပြင်ထုတ်မယ်ဆိုရင်ကျွန်တော်တို့ရဲ့ laptop ကဘာလဲပေါ့เนาะသူကဒီ64 bit လား32 bit လားပေါ့เนาะ64 bit ဆိုရင်တော့64 bit ကိုအပြင်ထုတ်ပေးရမှာပေါ့เนาะအဲ့တော့ကျွန်တော်ရဲ့ laptop ကကြတော့64 bit ဆိုတဲ့အခါကျတော့ဒီ64 bit ကိုပဲအပြင်ကိုထုတ်ထားလိုက်ပြီပေါ့เนาะဒီကောင်လေးပါဒီကောင်လေးဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ driver ကို run ရမယ်ပေါ့နော် driver ထည့်ရမယ် driver ထည့်ရမယ်ဆိုရင်ကျွန်တော်တို့က Openprot ကိုသုံးကျင်တာပေါ့နော် Openprot ကိုသုံးကျင်တာဖြစ်လို့ကျွန်တော်တို့ကဒီ Openprot ဆိုတဲ့ဟာလေးကိုကျွန်တော်တို့ကဒီကောင်လေးပေါ့နော်ဒီကောင်လေးကိုကျွန်တော်တို့ install လုပ်ပေးရမယ်ဒါလေးကို install လုပ်လိုက်မယ်ပေါ့နော်okay ဒီကောင်လေးကို install တင်ပေးလိုက်မယ် okay ဒါဆိုရင်ရပြီဟုတ်ပြီပြီးရင်နောက်တစ်ခုဘာကြံနေလဲဆိုတော့ဒီမှာ driver ပေါ့နော် Autodesk ဆိုတဲ့ဟာလေးရှိတယ်ဒါကျွန်တော်လက်တော့ကျ64 bit ဆိုတော့64 bit ကိုပဲမောင်းလိုက်မယ်ပေါ့နော်sorry administrator နဲ့ခိုင်းလိုက်မောင်းလိုက်မယ်ပေါ့နော်အဲ့တော့ next ပါတော့ shortcut desktop ပေါ်မှာထားလိုက်မယ် next ပါ install တင်လိုက်ပါမယ်ဒါဆိုရင်ရပြီပေါ့နော်ဒါဆိုရင်ရပြီဒါဆိုဒီလိုပုံစံမျိုးလေးပေါ်လာမယ်အဲ့လိုပေါ်လာတဲ့အခါမှာကျွန်တော်တို့ရတခုခုရွေးပြီးတော့ install လုပ်ပြီးထားလိုက်ဒါဆိုရင်ရပြီပေါ့နော်
ဟုတ်ပြီအဲ့ဒါပြီးရင်ကျွန်တော်တို့အစောက install လုပ်ခဲ့တဲ့ test string လေးရှိတယ်ပေါ့နော်ဒီ test string ဒီအောက်က64 bit ဆိုတဲ့ဟာမဟုတ်ဒီ test string file ပေါ့နော်အဲ့ဒါလေးကျွန်တော်တို့ဖွင့်လိုက်မယ်ခဏတော့စောင့်ပြရမယ်ပေါ့နော်ဒါတော့ laptop ပေါ်မှာမူတည်ရ laptop မြန်ရင်သူကတော်တော်လေးမြန်အဲ့တော့ဒီမှာ register လုပ်ခိုင်းတဲ့ဟာကိုသူက cancel လုပ်လိုက်ပေါ့နော်ပြီးရင်ဒီမှာstep app file ရှိတယ်အဲ့ဒီမှာကျွန်တော်တို့က bin slash လုပ်ပြရမယ်ပေါ့နော်အဲ့ဒီ bin slash မှာဒီမှာတော့သူက open port တပါးလေးရွေးပြီးသားဖြစ်နေတာပေါ့နော်အဲ့ဒီမှာကျွန်တော်တို့ကဒီမှာဒီကောင်လေးပေါ့နော် open port ဆိုတဲ့ဟာလေးကိုရွေးပေးလိုက်ရင်ရတယ်ဒါဆိုရင် okay နှိပ်လိုက်ပါနော်ဒီကောင်လေးနဲ့ဒါဆိုရင်ချိတ်သွားပြီအဲ့တော့ကျွန်တော်တို့က software ကိုမောင်းကြည့်လိုက်မယ်ပေါ့နော်ကားမှာတော့ဆမ်းမပြတော့အဲ့ကျွန်တော်ကားမှာဆမ်းမယ်ဆိုရင်ဒီကောင်လေးနဲ့ဆမ်းရမှာအဲ့ဆိုမီးလေးကနည်းနည်းအယောင်လေးတွေပြောင်းလာမယ်ပေါ့နော်ဟုတ်ပြီအဲ့တော့ဒါဆိုရင်သူက run နေပြီတမြတ်တယ်connecting to vehicle အဲ့တော့သူ့ရဲ့ဒီမှာလည်းသူကမီးလေးကမှိတ်လိုက်လင်းလိုက်ဖြစ်လာပြီ okay ဒါဆိုရင်အောင်သွားပါပြီပေါ့နော်ဒါဆိုအောင်သွားပြီအဲ့တော့ဒီကားမှာချိန်ပြီးတော့မှသုံးလိုက်မယ်ဆိုရင်တော့ဒီလိုမျိုးselect တွေပါတယ်လုပ်ပေးကြမလို့ပေါ့နော်ဒါပါလေသူချိန်သွားမှာဒါဆိုရင်ကျွန်တော်တို့ install လုပ်တဲ့အပိုင်းကရသွားပြီပေါ့နော်အဲ့တော့ကျွန်တော်တို့ကကားမှာဆင်းမယ်ဆိုရင် testing page 64 bit ဆိုတဲ့ဟာနဲ့သွားရှင်းရမှာပေါ့နော်ဒီဘက်ကအကောင်ကကျတော့ driver တွေရွေးပြီးတဲ့ software ဖြစ်သွားမှာပေါ့နော်အဲ့ဒီမှာကျွန်တော်ဒီမှာ auto deck တွေပါကြီးကိုစောစော install ကျွန်တော်လုပ်လိုက်တာပေါ့နော်အဲ့ကောင် install မလုပ်ဘဲနဲ့လည်းရတယ်ပေါ့နော်ဟုတ်ပြီအဲ့တော့ဆရာသမားတို့အားလုံးအဆင်ပြေကြပါသည်ကျွန်တော်စီကဝယ်ထားသည်ဖြစ်စေမဝယ်သည်ဖြစ်စေပေါ့ install လုပ်ရတဲ့အပိုင်းမှာနည်းနည်းလေးအခက်အခဲဖြစ်နေတယ်ဆိုလို့ရှိရင်ကျွန်တော်အားမနာလည်းလာပြီးတော့မေးလို့ရပါတယ်ကျွန်တော်ကူညီပြီးတော့မှတက်နိုင်သည်များလုပ်ပေးပါမယ်အားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းများနဲ့ပြည့်စုံကြပါသည်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ